ပြစ်လိုက်တဲ့အချိန်မှာကျွန်တော်ကရက်ရှည်တော့မိသွားတယ်ဗျာအမိသွားတော့ဟိုပြောချင်တာကတော့အဲ့လိုမျိုးသတို့သားရဲ့ဟိုပြစ်လိုက်တဲ့လက်ဆောင်လေးတော့သွားတော့ဘိုးလေးပေါ့အဲ့ဘိုးလေးကျွန်တော်ရသွားအဲ့ရသွားရင်နဲ့တော့ကောမီကတော့6လတနေ့တွင်နဲ့ဆွန်ပြီးတယ်အဟိုးလို့လာလို့ကျွန်တော်ကပြန်ပြီးမေးကိုပြန်တော့နေ။အဲတိုင်ပင်ပြစ်တယ်ဆိုတာအဲ့လိုမျိုးကြီးတော့ဟိုအခုဓာရရတော့တော့မှအချိန်ကတည်းကချက်တစ်ခုကိုကျွန်တော်တို့တွန်းအားပေးစစ်ဖြစ်တာ။ကျွန်တော်တို့ကအဲ့လိုမျိုးတွေမရှိခဲ့ဘူး။ဒါပေမဲ့ဘာမှမဖြစ်ပါဘူး။ဒါကတော့ဟိုတူးတယောက်တည်းကဒါတူးချင်းချင်းစီမှာတတ်မှတ်ထားတဲ့တတ်မှတ်ချက်တွေပါ။ဒါတွေကကိုယ်ရဲ့ရေရာတိကျတာမဟုတ်ဘူး။ဒါကိုစပြီးတော့ဒီပုံစံလေးကိုကောင်းတယ်ပေါ့ကဲသူပဲတိမှာ။အဲ့တော့ကျွန်တော်တို့ရဲ့ရည်မှန်းချက်ကျွန်တော်ရဲ့ဟိုနှစ်ယောက်တိုင်ပင်ထားတာတော့အခုမြန်မြန်ဆိုင်နေမဟုတ်ပေါ့နော်တယောက်နဲ့တယောက်ဟိုအလုပ်တွေတိုးစားနေရဲ့အကောင်းဆုံးဆိုတာအထက်ကိုအကောင်းဆုံးဖြစ်နိုင်မဲ့အခြေအနေမျိုးကြမှာလက်တွဲဖို့ပေါ့နော်ခုနကပြောသလိုပေါ့တော့လက်တွဲပြင်းရဲ့အကုန်လုံးလဲပျော်စေရမယ်ကိုယ်အတွက်နဲ့လည်းစိတ်မညစ်စေရအောင်ပေါ့ဟိုပတ်ဝန်းကျင်ရောကိုယ့်ရဲ့နောက်နှစ်ဖက်မိသားစုရောစိတ်ညရမယ်အလုပ်မျိုးပေါ်မှာလည်းမလုပ်ချင်ဘူးအားလုံးပေါ့နော်တိုင်တိုင်ပင်ပင်နဲ့ပဲကျွန်တော်ကတော့လုပ်သွားခြင်းပဲအဲ့အတွက်အေးချမ်းနဲ့တေချာရေးဆိုတဲ့အခြေအနေမျိုးကိုလည်းအမြန်ဆုံးရအောင်လည်းကြိုးစားနေပါတယ်အဲ့အတွက်အချိန်အတိအကျတော့တော့လောလောဆယ်မှာတော့မပြောနိုင်သေးပါဘူးခင်ဗျဟိုဘာဖြစ်ပါဟိုဒီသူလေးတွေလည်းတောင်းနေတရားဟိုကိုယ်လည်းမြင်နေတွေ့နေရပဲလေဟိုအင်တာနက်ထဲမှာဟိုဒီအခက်ခဲတွေကြားတဲ့တွေအတိုက်ခက်တွေကြားတဲ့တွေမှာမှဟိုတယောက်ကိုတယောက်တကယ်ရမ်းချစ်ရဆိုတော့တန်ရုံစင်းနဲ့ဟိုအိမ်တော်ဘက်ဖြစ်ရွေးချယ်လိုက်ကြတယ်အိမ်တော်တစ်ခုတည်ဆောင်လိုက်ကြတယ်တကယ်ချစ်ကြတဲ့နှစ်ယောက်တကယ်လက်တွဲကြတဲ့အတော်ဝမ်းသာပါတယ်နောက်ထပ်လည်းတိုက်ခိုက်တွေကိုလည်းသူတို့ကြော်လန့်နိုင်မှာပါဘာဖြစ်လို့လဲဆိုတော့အဓိကတော့ကိုလို့တဲ့အလုပ်ကကိုပြောဖို့ဆိုတာထက်ကိုလို့လိုက်တဲ့အလုပ်တစ်ခုကြောင့်သူများထိခိုက်သွားမှာသူများနှောက်ယှက်ပြန်သူများအဲ့လိုစိတ်ဆင်းရဲရမယ်ဟာမျိုးမဖြစ်ရင်ပြီးတာပဲကိုပြတာကိုလုပ်ပါသူများလည်းမထိခိုက်စင်နဲ့အဲသူတို့လေးကသူတို့မှသူပြောလို့လုပ်ပါဟိုကျန်တယ်ရောဘယ်မှတခိုက်တာတော့မဟုတ်ပေါ့နော်ဘေးပတ်ဝန်းကျင်တွေကသူပြိတက်ကိုပြိတက်ကိုချစ်ကြရင်းနဲ့မှပြဿနာဖြစ်ကြတာသူတို့ကလည်းသူတို့ဘ누구အိုးမှထိခိုက်ပြောဆိုပြီးတော့မှလုပ်ခဲ့ကြတာတော့မဟုတ်ဘူးလို့ကျွန်တော်အမြင်မြင်ပါတယ်ဟိုသူတို့လေးလေးကိုလည်းဟိုကျွန်တော်ကတော့မေတ္တာရက်ခံပေးပြီးတော့နားလည်းပေးပြီးတော့ပြိတက်ချို့ချစ်ပေးစီခြင်းပါလေပေါ့နော်ဟိုအားလုံးလူသားအချင်းချင်းပဲအဲကျွန်တော်ဒီအဲဘိုးလေးရသွားတာတော့ဟိုဘာတိဖယ်နဲ့ကျွန်တော်ရသွားလဲတော့မသိဘူးနော်ဒါပေမဲ့ကျွန်တော်ရသွားတဲ့ပုံမှာအဲကိုကမေးရတော့ဒီ6လတစ်နှစ်တွင်ဆုံတော့မယ်လို့တော့ဝေဖန်ကြတဲ့ဒီလိုမျိုးလေးပေါ့နော်သူဝေဖန်ကြဆိုတာထက်ဒီလိုစာသားလေးနဲ့ပြောလာကြတယ်အဲဟုတ်လားမဟုတ်လားလည်းမသိပါဘူးဟိုဒါပေမဲ့အဲ့လောက်ကြီးထီတော့လဲလောလောဆယ်မှာမမြန်သေးပါဘူးလို့ကျွန်တော်အတိအကျပြောချင်ပါတယ်ကျွန်တော်တို့အတိအကျဖြစ်မဲ့ရည်ရည်လေးကိုလည်းပိတ်သက်ရှင်လည်းကျွန်တော်ပြန်ပြောပါမယ်ပြန်မပြောလို့လည်းမရပါဘူးကျွန်တော်တို့အဲ့ဒီတော့ပိတ်သက်ရှင်အားလုံးကိုဟိုပြောချင်တာကတော့ကျွန်တော်တို့ချက်ပေးကြတဲ့ပိတ်သက်ရှင်ကိုကျေးဇူးများကြီးတင်ပါတယ်ပိတ်သက်ရှင်အားလုံးကိုလည်းကျွန်တော်အမြဲတမ်းချက်ပါတယ်ကိုပရိသတ်မှမဟုတ်ပါဘူးသူများပရိသတ်လည်းကျွန်တော်ချက်တယ်ကိုနဲ့မတိကျွန်တော်မတိသေးတဲ့သူတွေကိုလည်းကျွန်တော်အားလုံးကိုမြေတာထားပြီးတော့အမြဲတမ်းရင်ထဲမှာလူတိုင်းပုံမှန်ရှိပါတယ်ကိုမကျင်တဲ့သူဟောမဖြစ်တဲ့သူမနာလို့သူကျွန်တော်ဘဝမှာငငယ်တဲ့အခုချိန်ကျွန်တော်မရှိခဲ့ပါဘူးခက်ခဲဖြစ်လို့ရှိရင်လမ်းကျော်ရင်လည်းကျွန်တော်ကူညီပေးတတ်ပါလေကူညီလို့ရင်လည်းပြောလို့ရပါလေခင်ဗျအဲ့ဒီအတွက်ပိတ်သက်ကြီးအားလုံးစိတ်ချမ်းသာကြပါစေဟာချေချောက်ဘဝမှာလည်းခက်ခဲတွေနဲ့ရင်ဆိုင်မှုတွေရှိခဲ့တယ်ဆိုရင်တော့အဲ့ရင်ဆိုင်မှုတွေကိုလွယ်ကူစွာနဲ့ကျော်လွှားနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်